အဲ့ဆိုရင်ကျွန်တော်ခုဆက်ပြောမှာကဗာလေးပြောပြမှာလဲဆိုတော့ဒီ date format တွေ exam မှာ date တွေရေးတဲ့အခါမှာပေါ့နော်ကျွန်တော် format တွေကို smart ကြလေးမှတ်တာလေးပေါ့နော်အဲ့ဆို date format ရိုက်တာလေးအဓိကပြောပြခြင်းတယ်။ပြန်ရဆို date format ရိုက်တာဆိုစာအုပ်လေးထုတ်ကြည့်အောင် date format မှာ date နဲ့ပတ်သက်ပြီးတော့ date မှာဘာရှိလဲဆိုရင် day man year ဆိုပြီးတော့၃ခုရှိတယ်။ day ကိုစားပြုတာ d နဲ့ကိုစားပြုတယ် man က m နဲ့ကိုစားပြုတယ် year က y နဲ့ကိုစားပြုတယ်။ဒီမှာတစ်ခုရှိတယ်နှစ်ခုရှိတယ်ဒီ၃ခုဒီ၄ခုရှိတယ်ဒီတစ်ခုဒီ1 2 3ကိုစားပြုတယ်ဆိုတော့ကျွန်တော်1 digit နဲ့ပဲသွားတယ်ပေါ့10တော့10ပေါ့နော်10ကျတော့ဒါကတော့10တိုင်းပဲလာမယ်ဒီနှစ်ခုဆိုရင်2 digit နဲ့လာမယ်01 02 03 04ဆိုလာပြီးတော့ဒီသုံးလုံးဆိုရင်တော့ကျွန်တော်3 digit တော့မဟုတ်တော့ဘူးဘာလို့ဆိုရက်မှာ2 digit ကအများဆုံးပဲဆိုတော့ Monday Tuesday ကိုတိုးကောင်းနဲ့လာမယ်ဒီလေးလုံးလို့ပြောလိုက်မယ်ဆိုတော့ Monday Tuesday ကိုပြည့်ပြည့်စုံစုံနဲ့ပေါ်ပေါက်ပေးမယ်โอเคဒါကဒီနဲ့ပတ်သက်ပြီးတော့ man နဲ့ပတ်သက် format ဆိုရင် man က၄ခုရှိတဲ့ format 1 2 3 4နဲ့ပေါ်ချင်တာလားဒါမှမဟုတ်ရှင်လားတွေကိုရှေ့လေးမှာတလာပိုင်းဆိုရှေ့မှာ0လေးပါလာချင်တာလားဆိုတော့ကျွန်တော်2 digit အနေနဲ့ပေါ်လာချင်တာလားအဲဆို m နှလုံးထားလိုက်ဒါမှမဟုတ်ရင် Japan map ကိုအတူကောင်းနဲ့ပေါ်ချင်တယ်ဆိုရင်တော့ m 3လုံးထားလိုက်မယ်ဒါမှမဟုတ်ပြည့်စုံပေါ်ချင်တယ်ဆိုရင်တော့ m 4လုံးထားလိုက်ပါဒါဆိုရင်လားနဲ့ပတ်သက်ပြီးတော့ format 4မျိုးရှိတယ်year မှာ format 2မျိုးရှိပါတယ် y နှလုံးနဲ့ y 4လုံးမှာဘာလို့ကျွန်တော်က2001ကို01 2002ဆို02 03ဒါမျိုးတော့သုံးတယ်ပေါ့နော်ဒါပေမဲ့001တို့1လို့တော့တစ်ခုတည်းတော့3ခုတည်းတော့မသုံးဘူးအဲကြောင့်ကျွန်တော် y တစ်လုံးနဲ့ y 3လုံးမရှိဘူး y 4လုံးနဲ့လည်းသုံးတယ်2001ပြည့်ပြည့်စုံရည်တယ်2002 2003 2019ဆိုပြည့်ပြည့်စုံရည်ရတယ်ရှိတယ်ဆိုတော့ဒါမျိုးပုံစံလေးပြောတာကဒါကyearမှာနှစ်ခုလုံးမလား၄ခုသုံးမလားပေါ့ဒီမှာ exam လေးပြပြထားတယ်ဥမာတရက်တလားဆက်ခွန်လို့ပေါ်လာချင်တာအဲ့တော့ရက်ကရှေ့ရဆို d လာ m ရဆိုတော့ y ပေါ့နော်အဲ့ဆိုရက်ဆိုတော့01လာက01နှစ်က y ပေါ့နော်အဲ့ဆိုရင် dd mm y ပေါ့ဒီကမှာဆိုရင်ရက်လာနှစ်ကိုရက်ကနှစ်ခုသုံးတာဆို dd လာက jn လို့ပြောဆိုတော့ဒါ m 3လုံးရဆိုတော့ y 4လုံးယူထားတာပေါ့ဒီကောင်ဆိုရင်ရက်လာနှစ်ကိုနောက်ကရက်ထပ်ပါသေးတယ်အဲ့တော့ d m y d d d ဒီသုံးလုံးဒီ format ကိုတဲ့မိမိစိတ်ကြိုက်ပေးနိုင်ပါတယ်ဒါပေမဲ့တရိုက်လင်ကွန်ပျူတာမှာရှိတဲ့ format နဲ့ဆိုတော့ကျွန်တော်ကွန်ပျူတာမှာရှိတဲ့ format ဆိုတော့ကျွန်တော်ကွန်ပျူတာမှာဒီလာရက်နှစ်ဖြစ်တာ22ရက်sorry 12လပိုင်း24ရက်2019အဲ့ဆိုရင်လာရက်နှစ်ရိုက်လို့ရှိရင်ကျွန်တော်လာရက်နှစ်နဲ့ရိုက်ရမယ်ရေးတဲ့အခါမှာဒီဟာတွေကရေးတာပါနော်ဒီရေးတဲ့ format တွေကိုကြိုက်တဲ့ format ပေးပါအဲ့တော့ကျွန်တော်ဒီတိုင်းပြောနေမြင်တာမှမဟုတ်ကျွန်တော် Excel လေးဖွင့်နိုင်မယ် Okay ဥပမာကျွန်တော်ကမြင်ချင်တာဒီလိုပုံစံလေးပေါ်ချင်တာတရက်12လ2019လို့ပေါ်ချင်တာအားကြမလို့ရက်ကနှစ်ခုမလို့ DD mm yy ဆိုတွန်းလိုက်တယ်ရိုက်တဲ့အခါမှာကျွန်တော်ကွန်ပျူတာကလာရက်နေဖြစ်တဲ့အတွက်လောက်ကိုရှေ့ရိုက်တယ်စနစ်မြင်ဆောင်1မြင်ဆောင်18ရိုက်တဲ့အခါမှာမြင်ဆောင်နဲ့ခံရိုက်တယ်ပေါ်တဲ့အခါကျရင်ဒီပုံစံလေးပေါ်လိမ့်မယ်ဒါကရိုက်တာဘက်ကပေါ်မဲ့ပုံစံဒါက format ဟိုကျွန်တော်ဒီလိုပုံစံလေးပေါ်ချင်တာဆိုရင်01 December 18လို့ပေါ်ချင်တာ Okay အဲ့ဆိုရင် DD M3 လုံး Y နှလုံးထားလိုက်ပါရိုက်တဲ့အခါမှာဒီပုံစံနဲ့ပဲလာရက်နှစ်ပဲဟုတ်နော် December 1ရက်18လို့ပေါ်ချင်တာလားရတယ် format ကိုဒါပြောင်းကိုကြိုက်တဲ့ format ကိုပြောင်း M3 လုံးထား DD Y ထားရိုက်တဲ့အခါမှာတော့ဒီတိုင်းပဲကျွန်တော်ကွန်ပျူတာ format တိုင်းပဲရိုက်မယ်ဟုတ်နော်အဲ့ဆိုလို့ကျွန်တော်ကိုကြိုက်တဲ့ပုံစံပြောလိုက်ရိုက်လို့ရှိရင်တော့ဒုံစံနဲ့မရိုက်မယ်ဟုတ်ကဲ့အဲ့ဆိုကျွန်တော်ဒီနားလေးမှာကျွန်တော် format လေးပေးကြည့်နော်အဲ့ဆိုကျွန်တော် format လေးပေးမှနေမှာ select right click ထားလိုက်မယ် format set ကိုတွားပါမယ် format set တွေကကျွန်တော်က number တွေက custom ဆိုတာလေးကိုသုံးမယ်စိတ်ကြိုက်ပေါ့ကျွန်တော်တို့ advanced ဖြစ်တာဆို general ကို cursor ချလိုက်မယ် general မှာအကုန်ဖြတ်လိုက်မယ်ပေးချင်တာက dd det mm det yy ပြီးတော့ဆိုရင် analyze ခေါ်လိုက်မယ်ရိုက်တဲ့အခါမှာလောက်အောင်ရှိရမှာဆိုတော့စနစ်မြင်ဆောင်1မြင်ဆောင်19လို့ရိုက်လိုက်မယ်ဒါဆိုရင်တော့ကျွန်တော်ပြောထားမယ်တရက်12လ19လကျွန်တော်ပေါ်ချင်တဲ့အတိုင်းလေးပေါ်လာတယ်ဒါပြီနော်နောက်တစ်ခု right click format cell custom မှာသွားလိုက်မယ်ကိုပေးချင်တဲ့ format လေးပေးလိုက်မယ် dd m3 လုံး y နှလုံးအနာခေါ်လိုက်မယ်ချက်ကပဲလာရှေ့ရလာကွန်ပျူတာ format တိုင်းပဲရမယ်ကွန်ပျူတာကလာရနေဆိုတော့လာရက်နှစ်မြင်ဆောင်နဲ့ရိုက်တယ်ပေါ့နောက်တစ်ခု right click format cell ဒီကကိုယ့်ရဲ့ format အရာဆိုရင်တော့
lao share là cho nó ở trong lỗ em tông lỗ dt y nè lâu anh nó khai lại mấy để đây khám đó sân này miền giang tiền miền giang sẽ còn lại nhân này bây giờ mấy nhớ right click format sẽ cô biết gì nè format của customer sẽ chạy bị vạ chạy đây khám đó cũng là đánh giải dt em tông lỗ y y lý lượng bọn nó thì tông lỗ thật lại mấy anh nó khai lại sân này miền giang tiền miền giang sẽ còn mấy này là bạn đi sửa ba bỏ lại đấy ôi à rồi lấy đi rồi rồi nó đây format lấy đi xem gì à nó sau lấy mà chỉ là exercise lấy mà exercise 5 này rồi nó exercise 5 lấy mà chỉ mà gì thì mà lại này lấy giải này lại này để khám mà nó lại này của anh này rồi gì miền giang lấy này tôi mấy mà thà đó ngã miền giang cú sẽ shit lão in xem rồi cú miền giang shit miền giang cú sẽ cú shit miền giang tàu nhà tàu miền giang cô miền giang sạch địa chạy ra cho nó lại này của vậy nó sân này miền giang nó sẽ shit miền giang tàu nhà địa miền giang này tao nó ngã là bài tây ye cô sẽ không chào là bài chào ye cô sẽ ngã lý là bài sân này ye là thằng lý cú là bài ngã ye là thằng sân này cú là bài cú ye chạy lại đã format cái blue page nào format page nào cả dd m đông lô y hộp bây giờ format page có thể column slash right click format sẽ đây cái lùm cho nó format lì mà cái sang ô tô bây giờ cú bỏ cho nó format lại mấy dd dash m đông lô dash y nó có lại nó May September August February đó nó ôi giờ rồi thì mà cho nó format lấy page này à rồi cô page này format lấy page à em đâu luôn dd y select lại mấy right click format sẽ cái sang này tôi lại mấy ở đây là gì em đâu luôn dd y ok à rồi lại này giờ là cái ngã là bài ngã ye cú sẽ shit đó quá cú là bài con này ye cú sẽ cú lao như này đấy vậy nó shit là bài shit ye nó thằng to nó là bài cú ye nó thằng sạch đi vậy nó à rồi đây tiền sinh gì ba nào có rồi nó giờ là này bị nào cái bài này bà chứ nó ok ya đấy tôi mới có thể select lại right click format sẽ đi toàn lại cái sang đó lại mấy general mà cái sao chả cũng phải lại mấy dd dash dash y sorry lại này giờ là này đó giờ là này giờ à rồi p giờ tổng long bao nhiêu nó thì tổng long thay lại anh nào lại đấy lão như vậy lại mấy ngã miền giang cú sẽ shit cú miền giang cú sẽ cú shit miền giang nó thằng to nên miền giang cô miền giang sạch đi, bảo lúc lao như thế nào rồi, cho nó cũng đã có là như này này đó. Bây giờ rồi cho nó đầu tiên format lý, giảm thế này, à rồi, exercise xử lý cho nó giải chỉ bảo, exercise mà thì đây format lý giải ta, nó, đã lý xử lý lâu mấy, đây format lý giải lại mà bảo, nó, à cứ cho nó có, đây format giờ tụi bà biết đâu rồi, dễ là nè, không biết nó, à sau đó, dễ là nè bằng dạng lý, page lại mà bảo. Format page có thể select right click format sẽ là custom giờ là này số dd m đầu lâu y giờ là này lấy phiếu toại à rồi format lấy page ba à giờ thì còn lấy mà format lấy page ba quantity amount của lô trình này sẽ bản này nhau mà rồi quantity này price này nhau mà à rồi nhà trên quantity nhau price anh nào coi lại mấy series về sư bảo lấy lô trình này sẽ sư bảo lấy đi phải mà xem rồi auto send này cả send này tuyệt vời mấy tuyệt vời anh nào coi lại comma câu trên này comma query column select comma lấy câu tất mà lấy show lại được không? Thì mà bảo lấy lô trình nào rồi message là lô trình này message là comma query column select message là lấy này lại chế trình này câu lô trình nào lấy chế mấy chung chế lấy lô mấy còn lấy ưu tiên lấy chế mấy thì còn lấy ưu tiên lấy chế mấy quay thế ưu tiên chế mấy còn lấy mà chế này mình để thả lại mấy
ကိုလိုချင်တဲ့ကွယ်လေးကိုစနထားခြင်းစနလေးထားပေးမယ်အရောင်လေးတွေချက်မယ်โอเคအဲ့ဒါဒါလေးတွေပြန်လုပ်ကြည့်ပါโอเค exercise 7မှာဒီကောင်လေးတွက်ပြပါ basic pay ကို 5% နော် gross pay လိုချင် basic pay နဲ့ bonus နဲ့ပေါင်း income tax ကိုလိုချင် gross pay ရဲ့15%နှုန်း net salary လိုချင် gross pay ရဲ့ income tax ကိုနှုတ်ဟုတ်ပြီနော်အဲ့ဒါဥပမာကြည့်ကြည့်အောင်ရေစောကျွန်တော်ပေါ်တာခတ်လိုက်မယ်ပေါ်ရတဲ့ကအောက်ပေါ်တာမောက်လေးပြို့လေးနဲ့တွက်ကြည့်လိုက်မြာချင်းဘောနက်ကိုလိုချင်နေဆိုရင်ဘောနက်ကိုလိုချင် basic pay ရဲ့ 5% အကြောင်း basic pay ဒီဘယ်နှမှာရှာဆိုရင် B စစ်မှာရှာကြောင့် B6 အမြောက် 5% ဆိုပြီးတော့တွက်လိုက် and ခေါ်လိုက် gross pay ကိုလိုချင်နေဆိုရင်basic pay နဲ့ bonus နဲ့ပေါင်းမှာအကြောင်းမြာချင်း B6 အပေါင်း B7 အနာလေးခေါ်လိုက်မယ် income tax ကိုလိုချင်နေဆိုရင် gross pay ရဲ့15%နှုန်းမြာချင်း gross pay က B8 အမြောက်15%နှုန်း net salary ကိုလိုချင်နေ net salary ကိုလိုချင်နေဆိုရင် gross pay ရဲ့ income tax ကိုနှုတ်မြာချင်း gross pay က B8 အနောက် income tax က B9 အားလုံးပြီးသွားပြီဆိုရင် select စီးစားခြင်းနဲ့ဆိုရင် control C 8ကိုပြီးညာဘက်ထိအောင်သွားအနာလေးခေါ်လိုက်ရမယ်နော်ဒီကောင်လေးကို comma လေးကုတ်လိုက်မယ် comma လေးကုတ်တသမလေးရှော့အဲဆိုတော့ဒါလေးတွေ့ကြည့်ပေးပါဇာတ်လေးလှ